sua na mei yang di injang tahu mira kira si cinjunga ya yerna ya yerna tanga yerna yerna ya tumba miwa siya tamaruku liu ehi riyenya leso muli siyo kuzo kumyo nansyo ဖြစ်ပေါ်လာတာနောက်ဒီဝါဆိုလာမှာဖြစ်ခဲ့တဲ့ဖြစ်စဉ်လေးတွေဖြစ်ပေါ်လာခဲ့တဲ့ဘုရားရဲ့တမန်ကြောင်းတွေကဦးဇင်းတို့ကောင်းလို့ရလေးကိုယူပြီးတော့ဦးဇင်းထုံတို့ဟောပြောပေးပါမယ်အဲ့ဒီခရီးသွားသင်လူသားဆိုတဲ့ဓမ္မစကားဖြစ်ဓမ္မဒါနပြုပေးပါမယ်အဲ့ဒီခရီးသွားသင်လူသားသူဓမ္မဒေသနာတော်ကိုမနာယူမကြည်ညိုကြသေးမီဖျားရှင်ကိုရောမြတ်ကြီးအား
Yudhisa shikho koyo puso muku pyuchaya amalongta durose nyaga Buddha ye pongdo apoma kongdo dinga shikho koyo puso muku pyuchaya amalongme ayo pyuthawa Araham bahi andasayam dukadam Amidam wirasam lalidam adulam Saranam di bahu patama yamagam dukharam taranam panama mizinam Araham luminam ibyamam indu yivosim koyo Puzo juku kairo mutai babitata Bahi andasayam adwinyam abhinyam inadam dukho Apamba aungyeda mubhita ato Tukhadam saka chau kong lo nai tong le na kong ko ta jiu shiya ko Kaung swa mandwi sura mukta pavita ato Amidam manai shi ato kong lo apang do ne Pisong ta mubhavita ato Virasam raga asa jito kirita roma kirita dihuta Myuruma kinwira mubhita ato Lalidam Nila bida lohida ni odada mizita papadara hu yongjiro chau dwe rupin kumyu sambe tendero muwa vitata Adu lam Dila tamari pinya asajito kongnoru chau Tensong deo to tu nemya duro mabuwa vitata Sarana nivan yau chau achingam pshiti Achin sarana dayata sanawane pisong do muwa vitata Tiba upadamang bawatong ya bongtong danai Kireta apu miroko nying edo musmrap Kireta apu miroko abjita nying edo mubhita to Tukhadam Luna nipang tong danto chantamyako beswan nainta to Yamakang yemi asong asong asajita Dago piyari aroko piyaswan tongmu nainpa vita to Taranang luna naga taja piyama tatawa windi miya bojiru yi Ata kukwaya asi ikan amam chetong buwa vitato Sinang mangabago aumyendong buto miya swapayako Mayang yadi daya ho boko daya na boko kong swapyuro atok ni japati dajiro dajiro maruti Panama mi panama ma Shuti piyong jo mango shori Karamya nula sumuga shikhu karolaipa imya swapaya, imya swapaya. Taru, taru, taru. Uzenu pya shikhu bire na, uzenu yani alanda duro zemya. Ede kajitwa. Tien luta sura dhyā dhamma uzhinu Nā yu chinyo mu pyucha Tienne uzhinu dhono ka trotha Tamiyo bhyāshin koro miya Mandok tata bhāo dhonglavo sura miya bhauta mīnto mukhe bhare Ani mandok tata bhāo dhonglavo lupavāji sura ka yābo ya khayin Tamiyo lupavā yābo khayin sura ha Bhāgu sūrū dhale sūrē akājara yate uzenu lūpavā sūrā jībwe bhamā, imme bhamā Lūpavā sūrā jībwe bhamā, imme bhamā lūvē Ani lūpavā lūchāntā liya jībwe bhamā, imme bhamā līgu acchāṁ pyū pīrā Manotanta bhāvā dhūna bhālu hora mabhūrē Uzenu jībwe dhū Jibwe sura leko mimiro jiji palau jiadale Palau miyandale Jara ne miyana No? Achin aapsi piyome suru shi Kana lebe Achin dainda jaya la Majahu Achin dainda kana lebe Aya jibwe pama nalau be jare re lubo wa Aya jibwe pama Shinira hori lupuwa lukhanda ko jane mimiro yan shinira re achin kha kala Ani lupuwa tatam jan miro jibyano lewe pshashin kuro mnyanga Abbaqan ko bengkawe manoutana ziwitan lahukan Luro ye atatiyan tepshi bhi ne tu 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 piro lara
ဒါကြောင့်အတ္တိလေးမမြင်ဘူးလားမမြင်ပါဘူးအဲ့အတ္တိလေးမြင်လာတဲ့အတွက်ကြောင့်ဒီလူဘဝခဏလေးဆိုတာမြတ်ဗုဒ္ဓကဒါဘောအကြောင်းပြုပြီးတော့မနုဿန္တဘာဝဒုံတော်ဘောလို့ဟောခဲ့တာမဟုတ်ဘူးတဲ့ဒါမြင်ဘာကြောင့်မနုဿန္တဘာဝဒုံတော်ဘောလို့ဥစဉ်တို့ဘုရားရှင်ကိုရောမြတ်ကဟောရတယ်လေဒါကိုလေဒီဘောမလိုဘူးလားအပကံကိုဘိကဝေမနုဿန္တဇီဝိတံလဟုကံ လူတွေရဲ့တတ်တန်းဟာတဖြည်းဖြည်းနဲ့ပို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 ့ပြီးတော့တူသွားတယ်တဲ့အဲ့လိုတူသွားတဲ့အကြောင်းကြောင့်ဒါမြင့်ယနေ့ရနေတဲ့လူဘဝကြီးကိုပြန်ကြည့်လို့ရှိရင်လူတိုင်းလူတိုင်းဟာမိမိတို့ရရှိနေတဲ့ဘဝကိုနေချင်သလားနေလို့ရလားရရနေချင်သလားနေလို့ရလားမရပါဘူးเนาะဒါကြောင့်နေချင်သလားနေလို့မရတဲ့ဘဝ အဲ့နေတဲ့လောင်းနေလို့မရတော့ဒါမျိုးမိမိတို့နေခွင့်ရသလောက်လေးပဲနေရတယ်နေတဲ့လောင်းနေလို့မရဘူးနေခွင့်ရသလောက်ပဲနေရတယ်ဘလောက်ပဲနေရလဲနေခွင့်ရသလောက်ပဲနေရတယ်ဒါကြောင့်လူဘဝဆိုတာဟာအချိန်အပြင်အင်မတန်မှအရန်တူတော်မှာနေတဲ့လောင်းနေလို့ရတယ်ဘဝမဟုတ်ဘူးနေခွင့်ရသလောက်နေရတယ်ဘဝ ဒါကြောင့်လူဘဝလူလောကကြီးထဲမှာယနေ့မိမိတို့ဒီခိတ္တခန္ဓာရောက်လာကြတယ်ဘာတွေလဲအဲ့ဒေဒီဘာတွေလဲအဲ့ဒေဒီအဲ့ဒေဆိုတာဟာချိန်ကြံကြံနေလို့ရရလားမရဘူးချိန်တန်ရင်မိမိတို့အိမ်ပြန်ကြမှာပဲဒါကြောင့်အဲ့ဒေခရီးသွားတင်လူသားဒါနဲ့အဲ့ဒီခိတ္တခန္ဓာနေရတဲ့အချိန်လေးနေခွင့်ရတဲ့အချိန်လေးအတော်အတွင်းမှာနေနေကြပုံကိုယ် ဘဟုဒုက္ခံဘဟုပါယတံစိရိညာစွာရှိပြီးတော့နေရတယ်ကြောင်းရုံနဲ့စိတ်တွေနဲ့နေရတယ်တောကတွေများပြီးတော့နေရတဲ့အချိန်ကမများဘူးလားများတယ်တဲ့အဲ့လိုများတဲ့အတွက်ကြောင့်ဘုရားရှင်ကိုရောမြတ်ကဗာမိတ်လဲဆိုတော့ဘဟုဒုက္ခံဘဟုပါယတံမိမိတို့ဘဝရှင်သန်နေကြတဲ့အတွက်တွေ့ကြဆုံကြတဲ့အခိုက်အတန့်လေးမှာ စင်းရည်များစွာရှိနေတဲ့အချိန်ကြောင်းကြမှုတောင်းတမှုတွေများစွာရှိနေတဲ့အချိန်လေးမှာတဝုနဲ့တဝုတယောက်နဲ့တယောက်ဝိဇ္ဇေတို့အတ္တမာနဒေါသခိုင်ရန်ဖြစ်เสียအကြောင်းနေနဲ့အချိန်ကုန်ပြီးတော့မနေကြပဲနဲ့တဲ့တဝုနဲ့တဝုတယောက်နဲ့တယောက်အကျဉ်းနာမေတ္တာတရားထားပြီးတော့နေနိုင်ဖို့အရေးကြီးတယ်ဒါကြောင့်အကျဉ်းနာမေတ္တာတရားတွေထားပြီးတော့နေနိုင်ဖို့ရအတွက်ဘာလိုအပ်တယ်လဲဆိုတော့ သူတော်ကောင်းတရားတွေကိုတန်တန်မှာရောက်ဖို့လိုအပ်တယ်။ဘာတရားတွေရောက်ဖို့လို့သူတော်ကောင်းတရား။အဲ့သူတော်ကောင်းတရားတွေရောက်ဖို့ရကိုနှလုံးသားထဲမှာရောက်ဖို့ရလိုတဲ့။အဲ့ကိုနှလုံးသားထဲမှာသူတော်ကောင်းတရားကိုမရောက်ဘူး။မရောက်နိုင်ဘူးဆိုလို့ရှိရင်တဲ့ဘဝမှာအင်မတန်မှပါဖြစ်မယ်။စင်ရယ်စင်ရယ်ဘဝတွေကိုရောက်ရှိသွားနိုင်တယ်။ဒါကြောင့်ဘဝမှာနေတိုင်းစင်ကြတဲ့အခါကျတော့ဦးဇင်းတို့ အဂတိတရားလေးပါးဆိုတာရှိပါတယ်သန္တာဂတိဒေါသဂတိမောဟဂတိဗျာဂတိပေါ့အဲ့ဒီအဂတိတရားတွေရှိနေသမျှမိမိတို့ဒီချမ်းသာဆိုတာဟာရနိုင်မှာမဟုတ်ဘူးတဲ့ဒါကြောင့်အဲ့ဒီချမ်းသာရဖို့ရအတွက်သူတော်ကောင်းတရားဆိုတာကိုမိမိတို့တန်တမ်းမှာရောက်ရှိဖို့လိုပါတယ်ဒါကြောင့်အဲ့ဒီသူတော်ကောင်းတရားတွေကိုလုံးခွင့်ရနေခြင်းသူတော်ကောင်းတရားလုံးဖို့ရအတွက်အခွင့်အရေးရခြင်းကို ညဘုရားကမနုဿန္တဘာဝဒုံတော်ဘောလို့ဟောတာပါတဲ့ဒါကြောင့်သူတော်ကောင်းတရားမိမိတို့လုပ်ဖို့ရအခွင့်ရေးယခုချိန်မှာမိမိတို့ရှိတာမရှိတာရှိတယ်ကြုံလဲကြုံနေစုံလဲစုံနေအဲ့လိုတွေ့ကြုံနေတဲ့အချိန်လေးပြန်ကြည့်ပြန်တော့လည်းပဲအချိန်ဟာအကြာကြီးတာခဏလေးလားခဏလေးပါအဲ့ဒီခဏတော်လေးမှာသူတော်ကောင်းတရားကိုတတ်နိုင်သမျှရအောင်ယူတဲ့ အကယ်၍မယူနိုင်ဘူးဆိုလို့ရှိရင်သူတော်ကောင်းတရားတွေဘလောက်ပဲလုပ်နေနေကိုယ်တော်လုံးသားထဲမှာသူတော်ကောင်းတရားစိတ်တမကိမ့်နိုင်ဘူးသို့မဟုတ်ဒီကနေ့အချိန်ကာလမှာမိမိတို့ထားပါတော့နောင်ဆုံးကံကုန်လို့လမ်းခွဲရပြီဆိုတဲ့အခါမှာနောင်ကြမှာနောင်တရမရဖို့အရေးကြီးတယ်နောင်ကြမှာနောင်တရရသွားပြီဆိုတဲ့နောင်တဟာကိုယ်အတွက်အချင်းကြီးပဲအကျိုးမများဘူး အဲ့ဒါအဲ့ဒီအကျိုးမများတဲ့သာရကလေးကိုယနေ့ဦးဇင်ထုတ်ပြီးတော့ပြောသွားမှာ။အဲ့ဒီအဲ့ဒီဒီအကျိုးမများတဲ့အကြောင်းမြတ်ဗုဒ္ဓ
ตรอกองเตยสุราเบเตยเลยสรุปอุเสดอัจฉินชุ่งไล่โลษิญญะพุทธะวาสุราภิณีมาบาขอเลยธรรมสัจจะเตยขอเลยบาเตยขอเลยธรรมสัจจะเอระมัสสัจจะเตยขอเลยไอ้ธรรมสัจจะเตยกูอุเสดอัจฉินชุ่งไล่โลษิญญะ6ฉบับสิอภิญญาปริญญานัมเบติกะอภิญญานัมเบติกะบาเลอภิญญาอภิญญานัมเบติกะปริญญานัมเบ 6ก็ปหานะนัมเบอร์4ก็ภาวนานัมเบอร์6ก็อุเสนุตมะปัตติที่6ฉะเลยธรรมสัจจะตะคุลงชุ่งไล่ดาเวเนาะอภิญญาปริญญาปหานะปหานะภาวนาภาวนาทิสิกะดาวะตมะปัตติอภิญญาสุระหะติอังโลวะเมปัญญามาโลวะมะเลติอังโลวะเม အဲ့ဒီတိအောင်လုံးအောင်မယ်ဆိုတာဘုရားကမာတဲ့လူဘဝရနေတဲ့အချိန်အသက်ရှင်နေတဲ့အချိန်မှာဘဝဒုက္ခဆင်းရဲများတယ်လို့ဟောတော့ဥစဉ်တို့တိအောင်လုံးအောင်မှာပါလဲဆိုတော့ကိုယ့်ရဲ့အသိဉာဏ်ဥစဉ်တို့ရဲ့မဇ္ဈိမဂရိညာဏဂရိယဘိညာယသံဘောရာယနိဗ္ဗာန်ယသံဝတ္တတိကိုတိအောင်ဒုက္ခတရားတွေကိုမိမိတို့၄လားနေတာမိတဲ့အခါကျအဲ့ဒီပို့ပြီးတော့ပရိညာနဲ့ပိုင်းခြားပြီးတော့တရား ไอ้ไผ่นั้นเตียมมาบ่าวรู้สรโดขเตียรี่เบเนาะสิญญ์เตียรี่ไอ้น่ะนี่ก็พระญาติโกรธเนี่ยอัจฉินชุ่มพี่รออภิญญาติโกรธเนี่ยธรรมสัจจะฮ้อนี่ได้เฉยมาไอ้ธรรมสัจจะเตียลาพี่รอนาจะได้ปริตักกะหลูเด้ก็สุญญ์เปซาเวกิงาอูเนาะนปริตักกะสัจฉกะรีญาสอนสิไอ้สัจฉกะรีตอนนับจํามาฤเดมา ဦးဇင်းတို့ရာယောင်းပြီးတော့တရားနာနေတဲ့နတ်မင်းကြီးတန်တာဂိရိဆိုတဲ့နတ်မင်းကြီးပါလာတယ်ဘယ်နတ်မင်းကြီးပါလားသာတာဂိရိအေးတန်တာဂိရိနတ်မင်းကြီးအဲ့မဲ့တန်တာဂိရိနတ်မင်းကြီးကိုဖျားရှင်ကိုရောမြတ်ကအဲ့ဓမ္မစကြာခုနကပိသဝကိငါဟုကိုဦးစားပေးပြီးတော့အကုန်လုံးနတ်မြတ်မာတွေဟောနေတဲ့ဓမ္မစကြာတရားအဲ့ဓမ္မစကြာတရားဟောနေတဲ့အခါကျတော့ဒီတရားနာနေတဲ့ပရိသတ်ထဲမှာခုနကတန်တာဂိရိနတ
ပါကြောင့်မနာနိုင်လဲဆိုတဲ့အခါကျတော့အံဝတ်တရေဖြစ်ပြီးတော့အံဩဝတ်တွေဖြစ်နေတယ်ဖြစ်နေတော့ဘုရားရှင်ကိုယ်တော်မြတ်တရားသူနာတယ်နန်းနေတဲ့အချိန်ခါမှာသူစိတ်ထဲမှာမပေါ်လာတယ်ဆိုတော့ဟာငါ့သမီးချင်းဟိမဝဒနတ်ပါမပါရလားဆိုပြီးတော့တရားအာယုံမရောက်တော့ဘူးဘသူရှာတယ်လဲဆိုတော့တငယ်ချင်းကိုရှာဘသူရှာတငယ်ချင်းအဲ့တငယ်ချင်းကိုရှာအဲ့မဲ့ဟိမဝဒနတ်မင်းကိုလိုက်ရှာတော့မတွေ
ตะยานาเนี่ยตะยานาเป็นเตยล่ะมาเป็นเตยเนาะงั้นเราเลยเตยว่าไปหมอวิงาซ่ามาเว้ยสิเนาะไอ้เจ้ามันนี่เนาะอุ๊ยสิเนาะไอ้แม่ตะนาคิรินำเมงก็สิไม่ใหญ่เนาะบ่ยัสวาพยาก็รอตะเม็ดตะโกยะอ๋อฮ้อล่ะเนาะเฮาไอ้แม่ตัวอ่ะดิเตยแรกโกอ๋อยอกอ่ะล่ะไม่ยอกไม่ยอกฮู้เนาะถ้าจังเตยนาได้อาคามาเลยมิมิรู้เนี่ยใส่สุดาไม่ใหญ่ผู้ ด้านในเนี่ยเตียนนาที่เป็นพิเศษเตียนสัมผัสที่เป็นพิเศษที่ได้ก็อายุยาวผมไม่รู้ล่ะรู้ล่ะรู้เลยเนาะแกถ้าว่าเราอดีตกันนี่เราน่ะมีจิตตาตากรินำเมตะเงินเช่นชาตั้วไปแล้วขอผู้ถั่วล่ะอ๋อผู้ว่าแล้วเว้ยหิมาวดะน่ะมีงะแล้วเว้ยบาผิดล่ะเลยสรุปตู้เนี่ยหิมนาตอนนี้ตะคู่ลงอ่ะไม่ผิดผู้เนี่ยผิดไปแล้วไอ้หิมนาตอนแล้วมาชื่อนี่แหละปันตะเป็นนี่อกงป่วยไปแล้วเลยนี่เลย อันนั้นแหละขณะนี้เนี่ยหมูอาจารย์ဖြစ်นี่เนาะตูมาเลยอ๋อบ่ดิဖြစ်ตรุตะเงินเนี่ยก็ตะคู่เนี่ยตะคู่ทุษันน่ะสิโหลပြောจักสิสุบิรอสนุนัตตะเป็นตะคู่มาบาဖြစ်แก่เลยไตเมนทาแก่เนาะไอ้ไตเมนแก่ไอ้ไตเมนแก่เลยกริยาเบมาเลยสรุปอุเซนโนณัตติหาตะละကိုชิดเจ๋งซีเวเลยเบจเจ๋งนะชิดเจ๋งชิดเจ๋งเนาะ ไอ้ชิดเจ๋งอ่ะอุเซนโนนาราวะราตอဆိုတော့ไอ้ดอละมาသူတို့ไอ้ဘိမှန်မှာเนาะဟိမွန်တာดอတွေอ่ะไอ้ဘိမှန်တကူမှာသူတို့စီဝေးတယ်စီဝေးတဲ့အချိန်မှာသူတို့နတ်ဂရိကပြုခဲ့တယ်ဒါဖြင့်သူတို့လည်းပဲဒီတာရာဂရိနတ်နဲ့ခုနကဟိမဝဒနံပါတ်2ကြီးတွေဖြစ်လာတာဘာကြောင့်လဲဥစဉ်အဲ့အတိတ်ကြောင့်လေးပဲပြောချင်တာเนาะ
အဲ့ဒါကြောင့်လည်းဘာကြောင့်လဲဆိုတော့အခါကျတော့ဦးဇင်းတို့သူ့ရဲ့တမန်ကြောင့်လေးကိုပြန်ပြီးတော့သွားရတာဂီရိနတ်မင်းနဲ့ဟိမဝဒနတ်မင်းဆိုသူတို့နတ်ဘလူတွေအနေအဆုံးနတ်ထဲမှာအနေအဆုံးဖြစ်တဲ့နတ်တွေသူတို့ကလည်းသူတို့ဘဝကိုယူကျုံမရဖြစ်ပြီးတော့နောင်တရရနေတာနော်အဲ့ဒီနောင်တဘာကြောင့်လဲဆိုတာလေးကိုဦးဇင်းပြောမယ်ဦးဇင်းတို့ကတော့မြတ်စွာဘုရားလက်ထက်ပေါ့ အဲ့ကတော့မြတ်စွာဘုရားပွင့်လို့ပြိဋိဘံဆံတော်မူသွားတဲ့အချိန်မှာကတ္တဗျာမြတ်စွာဘုရားရဲ့ဓာတ်တော်တွေကိုအလုံးဘာလုပ်လိုက်လဲဆိုတော့စေတီတဲအဲ့ဒီစေတီတဲတဲ့အခါကျတော့အဲ့ဒီစေတီတဲပြီးတော့ဦးဇင်းတို့ကတ္တဗျာမြတ်စွာဘုရားရဲ့တပည့်ကြီးတွေထံခုနကဟိမဝတ္တတို့တဏ္ဍာကြီးတို့ရှင်းမဲ့အမျိုးသားနှစ်ယောက်ကယဟန်ဝတ်တယ်နော်ဦးဇင်းတို့ကလည်းစေတီရဲ့ဟာတွေမပြောတော့ဘူးအဲ့မ
ဘဝမှာနေမဲ့သူတို့ဒီအထက်ထက်ဖြစ်တဲ့ကောင်းမြတ်တဲ့ဘုံဘဝတွေရောက်နိုင်တယ်
ဒါပေမဲ့သူဘာလုပ်လို့လဲဆိုတော့အာဂတိတိုင်းတိုင်းလို့ဘာဖြစ်လို့လဲအာဂတိတိုင်းတိုင်းလို့ဒါပြည့်ဦးဇင်းတို့အခုပြောချင်တာတခြားမဟုတ်ဘူးခုမိမိတို့လည်းပဲခုဘဝတရားနေနေတဲ့အချိန်ခါမှာတော်တော်ကောင်းတရားတွေသိနေကြတယ်လေးလေးလေးလာနေကြတယ်စီပူလဲစီပူနေကြတယ်အားလဲအားထုတ်နေကြအဲ့တော့အားထုတ်တဲ့အချိန်ခါကာလမှာတနည်းနဲ့တနည်း ဦးဇင်းတို့တေကန်လေးချိန်ခါကာလဆိုလို့ရှိရင်ကောင်းတာနဲ့မကောင်းတာအများစုတည်မကောင်းတာပေါ်ရတယ်။ဘာပေါ်ရလဲ။အေးမကောင်းတာပေါ်ရတယ်။အခုကြည့်လေ။တို့ရန်တော့ဘဝနေနေနေလာလိုက်တာအနှစ်ဘယ်လောက်လဲ။နှစ်သောင်း။တို့ကတခြားလုံးမကောင်းတာမလုပ်ဘူးလား။မလုပ်ပါဘူး။ဟုတ်တယ်ဒါပေမဲ့အဲ့ခုနကဟာလေးနဲ့တေကန်ကြီးမတော့ပေါ်လိုက်တာ။အော်ငါတို့တော့မှားပြီဆိုပြီးတော့ဘုရားဘာဝရရန်ကလည်းကျုံးမှား
ခုနဓမ္မဝါရီယဟန်ကလည်းကျုံးဝပြီးတော့မှအဲ့ပြေကနေထွက်သွားတာအဲ့မှာသူတို့ကအဲ့ရဲ့ဆုံးဖြတ်ချက်လေးကိုဒေဂန်ဒီမှာလာပေါ်တဲ့အခါကျတော့ဘာဖြစ်သွားလဲဆိုတော့ခုနနဘလူးတော့ဖြစ်တယ်နတ်တွေဖြစ်တဲ့အနေကြဆုံးနဲ့သူတို့ဒီအထက်တန်းကြတဲ့နတ်မဖြစ်နိုင်ဘူးလားဖြစ်နိုင်တယ်ဒါကြောင့်မိမိတို့လည်းပဲလူတရားမှာနေတိုင်းစဉ်မှာသုံးနှစ်သုံးနောက်ကုသိုလ်နဲ့အကုသိုလ်နှစ်ခုရှိတယ်ဒါကတော့အများအားတွန်တွဲနေကောင်းတာဖြစ်ဖြစ်ကောင်းတာမဖြစ်ရင်မကောင်းတာဖြစ်မိမိတို့ဒီအခုဘဝမှာတမတ်တပ်ကိုရန်နိုင်တဲ့စွမ်းအားရန်နေပါလေဆိုတဲ့ပုဂ္ဂိုလ်ဟာရှားတယ်ရှားတဲ့အခါကျတော့ကိုယ့်ရဲ့စိတ်မှာမတို့ရှင်သန်နေတဲ့အချိန်မှာမတို့ဒီဧည့်သည်ခိတ္တခဏလာရောက်ပြီးတော့နေကြတယ်နေကြတဲ့အချိန်ကာလလေးမှာတဏိတာကိုယ်စိတ်ကိုစမ်းစစ်ကြည့်ငါဒီအတ္တနဲ့ကြီးထွားနေသလားမာနနဲ့ကြီးထွားနေသလားဒေါသနဲ့ကြီးထွားနေသလားသို့မဟုတ်အဂတိလိုခေါ်တဲ့သန္တာဂတိချက်ချင်းပေါ့ချက်ချင်းမုန်းခြင်းနေနဲ့ပဲကြီးထွားနေသလားဒါလေးနဲ့အချိန်ကုန်သလားဆိုတာကိုယ့်ကိုယ်ကိုစမ်းစစ်ပါစမ်းစစ်ပြီးတဲ့အခါကျအကယ်၍လူဆိုတာဟာကုသိုလ်နဲ့အကုသိုလ်အကုသိုလ်ဆိုတာလည်းမကင်းဘူးမကင်းတဲ့အခါကျဟာငါတားကြီးပြုမိလေပြီလို့ကိုယ်စိတ်ထဲမှာပြုလုပ်လိုက်တဲ့အကုသိုလ်တဲ့တွေးပြီးတော့ပြန်ဖြစ်တဲ့အကုသိုလ်ကပို့ပြီးတော့ကြီးတယ်အဲ့ဒါကိုကုက္ကုဆလို့ခေါ်တယ်ဘာလို့ခေါ်ကုက္ကုဆနောက်တစ်ပံပြန်ပူပန်တာအဲ့ဒီပူပန်တဲ့တောကဒေါသကုက္ကုဆကကိုယ့်ကိုကောင်းချိုးပေးမလားဆိုချိုးပေးမလားဆိုချိုးပေးမလားပြုပြီးသားဟာထားလိုက်တော့အဲ့ညာမှာပဲထားလိုက်တော့ပြန်ပြီးတော့ကိုယ်အတွေးထဲမှာကိုယ်စိတ်ထဲမှာကိုယ်နှလုံးသားထဲမှာမရောက်ဘူးအရေးမကြီးဘူးလားအရေးကြီးတယ်နော်ဒါကြောင့်ဦးဇင်းတို့တတိပဒံလုပ်ငန်းဆိုလုပ်နေတဲ့အချိန်မှာအာယုံဆိုတာဟာစိတ်ဆိုတာအာယုံပေါ်မှာပြောတာပဲအဲ့ဒီအာယုံဒီအခုမိမိတို့ရဲ့စိတ်ဒီပစ္စုပန်ပေါ်နေတဲ့အချိန်နဲ့အတိတ်အနာဂတ်ဒီနှစ်ခုပေါ်မှာနေတဲ့အချိန်ဟာဘယ်ဟာများတယ်ဆိုတာပြန်တွေးကြည့်ရင်ဦးဇင်းတို့အတိတ်နဲ့အနာဂတ်အာယုံတွေရဲ့အပေါ်မှာနေတဲ့နှုန်းထားဟာ85000ခိုင်နှုန်းရှိတယ်ပစ္စုပန်မှာနေတဲ့ရာခိုင်နှုန်းဟာအစိတ်တော့ပဲရှိတယ်အစိတ်တော့ရှိချင်မှရှိမှအစိတ်တော့ရှိအောင်တော့ကိုကိုကိုပစ္စုပန်တဲ့တယ်မှာနေနိုင်ဖို့ရအတွက်ရေမကြည့်ဘူးလားကြီးပါကြီးတယ်ဒါကြောင့်ဘုရားရှင်ကိုရောမြတ်ကအဲ့ဒီမှာအရိယအထင်ကြီးကောမကောတမဒိဋ္ဌိတမသင်္ကပ္ပဆိုမဂ္ဂင်၈ပါးတရားအလဲလလမ်းစဉ်ကိုဟောလိုက်တာခရဏဝရမှာလည်းပါတဲ့အဘိညာပရိညာအဘိရောပဟာနာဘာဝနာဘာဝနာဆိုတာအဲ့ဒီမဂ္ဂင်၈ပါးအကျင့်တရားပဲအဲ့ဒီ၈ပါးကိုအကျင့်ကျင့်သွားပြီဆိုလို့ရှိရင်လည်းဘာဖြစ်လာမလဲဆိုလို့ရှိရင်ခရဏသစ္စိကန္တာဘမျက်မှောက်ပြုမယ်ချမ်းသာတဲ့နေရာကိုမျက်မှောက်ပြုမယ်တမပတ္တိခရဏကသောတာပန်တဂရကအနာဂတ်ဆိုင်တဲ့ပုဂ္ဂိုလ်တွေလည်းဖြစ်မယ်အမဂ္ဂင်ချင်းတဲ့အဲ့ဒီမဂ္ဂင်၈ပါးတရားဘုရားရှင်ကိုရောမြတ်အဲ့ဒီမှာဟောနေတာဒါပေမဲ့ခရဏဟိမတဏ္ဍာဂရိနတ်သားကအဲ့ဒီအပေါ်အာယုမရခရဏကသူ့တငယ်ချင်းစီကိုရောက်သွားတာเนาะအဲ့မှာဒါမှတော့အဲ့ဒီနောက်တဲ့ပံပူပန်ပြီးတော့သေဆုံးလာတော့သူတို့ဒီဘာဖြစ်လာလဲအနေဆုံးဖြစ်တဲ့နတ်တွေဖြစ်လာတယ်ဒါပေမဲ့သူတို့အဲ့ဒီနတ်တွေတကိုးတော့ကြီးတယ်ဦးဇင်းတကိုးကြီးတဲ့နတ်28ယောက်ထဲမှာသူတို့2ယောက်ပါဝင်တယ်အဲ့ဒီဟိမဝဒနဲ့တဏ္ဍာဂရိပါဝင်တယ်အဲ့ဒီတကိုးကြီးတဲ့နတ်တွေအစည်းဝေးတလောက်ဘယ်နှကြိမ်လဲ7ကြိမ်အဲ့ဒီ7ကြိမ်အစည်းဝေးမှာသူတို့တယောက်နဲ့တယောက်ဘယ်မှနေတယ်လဲဘယ်ကနာတယ်လဲဆိုပြီးတော့မေးကြမြန်ကြတဲ့အချိန်ခါမှာအော်တို့တပဝါတဲ့တဏျာမှာစုံပြီးတော့လာခဲ့ကြတယ်ငါတို့ဒီမကောင်းတဲ့
yahan arama wari yahan ko bat lai bi ro agati lai bi ro song phat chat chaung naw da naw ma yang ka ya de atwa chaung do nei ja de bawa ya ni da be lo sait the ma phit bi ro ai ma e tang ngai chin min ne ngan ne takku ku thu cha da twei nga ro ko la myo ba so bi ro ai chin ma krika wo pyu ka de ha le ko aku twei lo hema wada Nandaziko, Tadagiri, Nandaga, Tawakora. Tangore, Tadagiri, Nandaziko, Himawada, Nandaga, Tu Dorema, Himuna Dorema, Ebdama, Tuzan, Aoboyare, Pshendiro, Tuale, Twana, Pema Sona, Suro, Shasu, Yuma, Sona, Pema Sona, Shasu, Yuma, Sona. Anima, Himawada, Nandaga, Tadagiri, Nandane, Duja, Sonyare, Aka, Hatilu, Pshendire, Sura, Opio, Sino, Jejumado. Tadagiri nandanga ha phayaka shipwe ni bi phayaka imadama tara anet san je de masajja dia le ho ni bi da do twa bi lo dia na cha so lo byo do hemawada nandanga phayan sit phayan ma ho ma ho ai ma sit dan thau da ai kaung nge ma ba tong ne du tiang ne tiang me ni do u sin do phayan ye goun do ai de ma waisa sarana tambanna goun mu athu pyu bi do u sin do bi myan na ba de ไอ้ มีเมียน นี่แหละอตันโหบดุกะจ้าตะเลยสรเนาะกาลีอนุธมีไอ้นี่มันตรุเนี่ยพุทธะเนี่ยกုံนี่โกเตอูอ่ะเมเตอูอ่ะภิไอ้นี่เจตานี่จ้าပြီးတော့ဒါဘုရားဂုံတော်ဒီကိုသူจ้าနေတော့ไอ้อตันโหอายุပြုတ်ပြီးတော့ဘာဖြစ်သွားလဲဆိုတော့သောတာပန်ဖြစ်သွားတာမကောင်းဘူးလားဟုတ်တို့အတန်ဒီခဏခဏจ้าတော့မဖြစ်သေးဘူးเนาะအဲ့အဲ့เนี่ยမှာပြောနေလဲဆိုတော့ဦးဇင်းတို့ ตานาเกรินันตาเนี่ยหิมาวดันันตาพญาเยกုံတော်အကြောင်းတွေကိုပြောနေတော့ဘုရားကုံတော်တွေကိုအောက်ကကာလီအမျိုးသမီးသူကလည်းပဲဆင်းရဲကိုဖြောက်ခြင်းလို့ဗာဆင်းရဲလဲဆိုတော့သူ့မှာအာဝိနိကဒုက္ခလို့ခေါ်တဲ့နော်ကိုဝံအဲ့ဒီကုံကရေသားတွေကနာကျင်မှုကိုဖြောက်ခြင်းလို့နေသားပြင်းမှာတက်ပြီးတော့နေတဲ့အချိန်အဲ့ဒီအတန်ကိုကြားတော့အဲ့ဒါကြောင့်သူဒီပထမဦးဆုံးလူသားတဲမှာဖြစ်လာတယ်သောတာပန် เนาะအဲ့ဒီဟာကကာလီယအစဆုံးကာလီသောတာပန်ဖြစ်ပြီးမှအိမ်မှာခါတဲ့ဟိရဝဒတို့တာနာဂီရီတို့အိမ်မှာမြတ်စွာဘုရားထံသွားတယ်အိမ်မှာမေကုန်နေရာတော့အများကြီးပေါ့နော်အဲ့ဒီဟာတွေတော့ထားခဲ့တော့တာနာမြတ်စွာဘုရားစီရောက်မြတ်စွာဘုရားကလည်းဟိုမဆက်ကြတရားဟောနေဆုံးဟောနေစေဒါပေမဲ့ရှင်ကုန်နေညာဖြစ်ပြီးမှအခုနိုင်ငံမှာဆက်ရှိခရီအားလုံးဘာဖြစ်လဲသောတာပန်ဖြစ်တယ်တာနာဂီရီတို့ရောဟိမဝဒနတ
ဆရာပြန်ကိုမေးတယ်မိကုန်နေရှိပါတယ်အဲ့မိကုန်နေရတယ်ပဲအများကြီးပါဘုရားတော်ဖတ်ထားတဲ့တုတ်ထဲမှာပါပါတယ်ပြန်ပြီးတော့လေ့လာပါเนาะအချင်းချင်းလိုက်ရင်တော့ဘယ်ကိုလေးကိုချောက်ခုရှိတယ်အဲ့လေးခုထဲမှာဦးဇင်းတို့လောကဆိုတာပါလေဘယ်ဟာကိုလောကလို့ခေါ်တယ်လဲဘယ်လောကကိုဆွဲတာဟာပါလေเนาะဘယ်မှာတည်တယ်လဲဒါတွေပဲမေးတော့ရသော်ပြန်အချင်းချင်းခေါ်လိုက်တာတော့ အာရဏသနဘာဟောဟောပြီးမှအိမ်မှာအထက်မှဖြစ်တဲ့သက္ကရာကသောတာပန်အနာဂံညာတာဖြစ်နိုင်တဲ့အကြောင်းเนาะမြတ်စွာဘုရားဟောလိုက်တယ်ဒါပေမဲ့သူတို့ဒီတာဂရီနဲ့ဟိမဝဒဘာဖြစ်လဲသောတာပန်ပဲဒီသွားတယ်ဒါကြောင့်ဒီနေ့ဒီဇာလန်လေးဦးစင်းကယနေ့ပေးချင်တာကတာဂရီအကြောင်းနဲ့အာလုံးတည်ပြီးသားဟိမဝဒအကြောင်းနဲ့အာလုံးတည်ပြီးသားဒါပေမဲ့သူတို့ကောင်းတဲ့အလုပ်တွေလုပ်နေတဲ့ဂျားတွေကခုနက ကောင်းတဲ့အလုပ်ကလေးကိုလုပ်မိတာဟာနောင်တရရှိတဲ့လုပ်ငန်းဖြစ်သွားသည့်အတွက်ကြောင့်အဲ့ဒီနောင်တကြောင့်သူတို့ဘာဖြစ်သွားလဲဒုက္ခရောက်သွားတယ်ဒါကြောင့်ဒီနေ့မိမိတို့ဒီလူဘဝဆိုတာဟာနေခြင်းတလောင်းနေလို့မရဘူးနေခွင့်ရတဲ့လောက်လေးကိုနေရတယ်ဘာကြောင့်လဲဆိုတော့ဘုရားရှင်ကိုယ်တော်မြတ်ကမနုဿာဏံ ဇီဝိတံအပကံလောအပကံကိုဘိကဝေမနုဿာဏံဇီဝိတံလောကံတဲ့တဏ္ဍဟာဒူတယ်အဲ့တဏ္ဍတို့ရာကိုလူဘဝရံခဲ့တယ်လို့ဟောတာဟာတခြားမဟုတ်ဘူးတဲ့နော်ဒီလူဘဝလူချမ်းသာနေရံနေတာလူဘဝနေရံနေတာကိုရည်ရွယ်ပြီးတော့ဟောတာမဟုတ်ဘူးတူတော်ကောင်းတရားတွေကိုလုံခွင့်ရံနေတာကိုဟောတာဒါဖြင့်တူတော်ကောင်းတရားလုံခွင့်ရံနေတဲ့ပုဂ္ဂိုလ်နဲ့ ရူပဝါလူဖြစ်နေကြတဲ့ပုဂ္ဂိုလ်ပဲပုဂ္ဂိုလ်ကများတယ်ဆိုရင်လူတွေတော့အများကြီးသူတော်ကောင်းတရားကိုလုံခွင့်ရတဲ့လူကနည်းနည်းလေးပါအဲ့ဒီနည်းနည်းလေးတောင်ပဲမိမိတို့လုံခွင့်တော့ရတယ်
ဒါပေမဲ့အဲ့ဒီလိုကောင်းတရားတွေနဲ့မိမိစိတ်မှာနှလုံးမှာထုံထမ်းနိုင်ဖို့တုံ့ဖို့တဖြည်းဖြည်းနဲ့နည်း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 တော့အောင်ဆောင်ရွက်ဖို့မလိုအပ်ဘူးလားလိုအပ်ပါတယ်ဒါကြောင့်ယနေ့အားလုံးတန္တရာခီးသွားဧည့်သည်တွေပါအဲ့ဧည့်သည်တွေဟာအချိန်တန်ရင်ပြန်ရမယ်ပြန်ရတဲ့အချိန်မှာနောင်ကြမှာနောင်တမရစီဖို့နောင်တမရတဲ့လုပ်ငန်းတွေ Yeah.